အလုံးမဲ့မင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့စမတ်ဖုန်းနဲ့ပတ်သက်လို့သုံးစွဲသူတွေသိမသိကြသေးတဲ့အချက်၁၀ချက်အကြောင်းကိုဗဟုသုတအနေဖြင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်တာကြည့်ရှုနိုင်ဖို့အတွက်တော့ Subscribe ပေးကောင်းခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာစမတ်ဖုန်းတွေဟာကျွန်တော်တို့တွေရဲ့ဘဝတွေထဲအလွန်အလင်းများစွာဝင်ရောက်လာတဲ့အတွက်ကျွန်တော်တို့မှာသူတို့တွေကဘာတွေလုပ်နိုင်လဲဆိုတာကိုကောင်းကောင်းစမ်းသပ်ဖို့အချိန်မရှိလိုက်ပါဘူးဒီနေ့ဒီဗီဒီယိုကိုကြည့်ပြီးရင်တော့ပရိသတ်တို့အနေနဲ့နေ့စဉ်လုပ်ငန်းတွေထဲမှာမိမိဖုန်းဟာတစ်မျိုးမဟုတ်တစ်မျိုးအသုံးချလာလိမ့်မယ်လို့မျှော်လင့်မိပါတယ်နံပါတ်1 application များကိုပွားခြင်းအခုနောက်ပိုင်းမှာထွက်ရှိလာတဲ့ Android phone တွေထဲမှာ cloud တစ်ချက်နှိပ်လိုက်အောင်တဲ့ application တွေကိုပွားယူလို့ရတဲ့ app cloner တွေပါဝင်လာပါပြီဒါလူမှုကွန်ရက်တွေကိုအကောင့်များစွာနဲ့အသုံးပြုနေရတဲ့သူတွေအတွက်အများကြီးအဆင်ပြေပါတယ်ဒီ feature ကိုမရတဲ့ဖုန်းကိုအသုံးပြုနေတဲ့သူတွေအတွက်တော့ software ကိုတက်တက် download လုပ်ပြီးတော့ပြုလုပ်ရမှာပဲဖြစ်ပါတယ်နံပါတ်2 YouTube မှာ video များကိုအလွယ်တကူတိုက်ရိုက် download ဆွဲခြင်းတာမန်အားဖြင့်တော့ Google ရဲ့ YouTube က video တွေကိုတိုက်ရိုက် download လုပ်ယူနိုင်တဲ့ application တွေဝတ်ထားတတ်ပါတယ်ဒါပေမဲ့အခုခေတ်မှာတော့ YouTube က video တွေကိုတိုက်ရိုက် download လုပ်ဆောင်နိုင်တဲ့ application တွေထွက်ပေါ်နေပြီပဲဖြစ်ပါတယ်တချို့တွေကတော့တွင်ကျက်ပြီးသားဖြစ်ပေမဲ့လည်းအသစ်တွေလည်းရှိနေပါတယ်ဘလို့ application ပဲဖြစ်ဖြစ် link ကိုကူးယူပြီးတိုက်ရိုက် download ရယူနိုင်ပါတယ်နောက်တစ်ချက်အနေနဲ့ admin တည်ထားတာကိုပြန်လည်မျှဝေပေးရရင်တော့မိမိရဲ့ဖုန်းထဲမှာ password မှမလိုပဲ YouTube က video ကိုမိမိရဲ့ web browser ထဲမှာ download အလွယ်တကူရယူနိုင်ဖို့အတွက်ကတော့မိမိရဲ့ web browser ထဲက YouTube video တခုရဲ့လိပ်စာအရှိမရှိနေတဲ့ www. ကိုဖြုတ်ပြီး ss ကိုဖြည့်ပေးလိုက်ပါအဲဒီနောက်ဖုန်းရဲ့ keyboard မှာ enter ကိုနှိပ်ပါဒီလိုဆိုရင်တော့ YouTube ရဲ့တရားဝင် download site တစ်ခုဖြစ်တဲ့ safefrom.net online video downloader တဲ့ကိုရောက်ရှိသွားမှာဖြစ်ပြီးမြင်တွေ့နေရတဲ့ download cloud ကိုနှိပ်ပြီးတော့အလွယ်တကူ YouTube က video တွေကို download ရယူနိုင်ပါတယ်။ဒီနေရာမှာတခါလေးပြောပြသွားချင်တာကတော့ YouTube က video တွေကိုအတန်ကြီးပဲတက်တက်တိတက် download ပြုလုပ်ချင်တဲ့လူတွေအတွက်ကတော့ဆွမ်းနာကပြောသွားတဲ့ YouTube video ရဲ့လိပ်စာ www.youtube.com နေရာမှာ YouTube က UPE ကိုဖြတ်ပြီးတော့ enter နှိပ်လိုက်ပါနောက်ပြီးဖုန်းစခရင်မှာ record mp3 စာတန်းနဲ့အတူဒီလိုမျိုး box တစ်ခုကြာလာပါလိမ့်မယ်ဒီနေရာမှာ record mp3 ဆိုတဲ့စာတန်းကိုနှိပ်ပြီးတော့ YouTube ကဗီဒီယိုတွေကအတန်ကြီးပဲတည်တက် download ရယူနိုင်မှာပဲဖြစ်ပါတယ်ခင်ဗျာနံပါတ်3တင်းရဲ့ smartphone ကို digital cutter တစ်ခုအဖြစ်ပြောင်းလဲသုံးပြုခြင်းပရိသတ်တို့အနေနဲ့ယနေ့ခေတ်မှာဟင်းသီးဟင်းရွက်လိုမျိုးပစ္စည်းသေးသေးလေးတွေကိုတက်ဖုန်းပေါ်တင်ပြီးချိန်လို့ရနေတဲ့ software တွေဟာပေါ်ထွက်လို့လာနေပါပြီဒါလည်းဒီအထူး application တွေကိုကျေးဇူးတင်ရမှာအမှန်ပါပဲ။ဒါကိုလုပ်ရမှာကတော့ရိုးရိုးရှင်းရှင်းလေးပါပဲ။တင်ဖုန်းနဲ့ကန့်ညီမဲ့ Android Digital Scale App တစ်ခုခုကို install လုပ်ပြီးတင်ရဲ့ဖုန်းပေါ်မှာတင်ချိန်လိုတဲ့ PC တစ်ခုတင်လိုက်ရုံပဲဖြစ်ပါတယ်။နံပါတ်4 Two Window Mook အသုံးပြုနေ Screen ကိုပြောင်းနေစရာမလိုပဲ ePub ဖတ်နေရင်အပြည့်အဝကြည့်ချင်ပါသလား။ဒါဆိုရင်တော့ Multi Window Mook ကိုပြောင်းလိုက်တာထက်ဘာမှပုံမလွယ်နိုင်ပါဘူး။ဒါကိုအသုံးပြုဖို့ဆိုရင်တော့ application ကိုဖွင့်ပြီး home key ရဲ့ညာဘက်က touchless key ကိုဖိနှိပ်ထားလိုက်ရုံပါပဲ။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲဒီ feature ဟာ smartphone တိုင်းမှာတော့မရရှိနိုင်ပါဘူးခင်ဗျာ။နံပါတ်5 safe mode တို့ပြောင်းခြင်းဒီအခြေအနေကတော့ telephone မှာ error တွေရှင်းကျင်တဲ့အခါဒါမှမဟုတ်ထပ်မံဖျက်သွင်းထားတဲ့ application တွေဝင်ရောက်နှောက်ယှက်တာကိုကာဝေးခြင်းတဲ့အခါမှာလုပ်ဖို့လိုအပ်ပါတယ်။ safe mode ကိုပြောင်းလဲဖို့အတွက်တော့ telephone တမမဟုတ် tablet ကိုဖွင့်ပြီး power cloud ကိုပြီးထားလိုက်ပါ။safe mode ဆိုတဲ့ရွေးချယ်မှုပေါ်လာရင်တော့ okay နဲ့ပြီးတော့ safe mode အဖြစ်နဲ့ပြောင်းလဲအသုံးပြုနိုင်ပါပြီ။ဒီတစ်ခုမှလည်းဖုန်းတစ်လုံးနဲ့တစ်လုံးလုံးဆောင်ချက်ကမတူညီနိုင်ပါဘူးခင်ဗျာ။နံပါတ်6 internet မဖွင့်ဘဲနဲ့မြေပုံများအသုံးပြုခြင်း internet ကိုတောက်လျှောက်ဖွင့်ထားရတာကတကယ်ပဲဘေးကုန်ပြီးတော့ဈေးကြီးလာပါရင်ဒါပေမဲ့တင်လန်းပြောက်ပြီးမြေပုံကိုသုံးဖို့လိုလာတဲ့အခါဘယ်လိုလုပ်မလဲ။အရှင်းဆုံးအဖြေကတော့တင်ဖုန်းက online map တွေကို download လုပ်ထားလိုက်ပါ။ဒါဆိုရင်တော့ဂျူလူတွေကတင့်တီနေရာကိုမှတ်သားထားပြီးတစ်ဖုန်းထဲမှာ GPS ဖွင့်ထားရုံနဲ့တင့်လန်းကြောင်းကိုသိရှိနိုင်မှာပဲဖြစ်ပါတယ်။နံပါတ်9 credit card အစားဖုန်းနဲ့ဝေပေးချေခြင်းစမတ်ဖုန်းတွေမှာပါဝင်လာတဲ့ NFC modules တွေရဲ့အကူအညီနဲ့တင့်ရဲ့ဘဏ်အကောက်ကိုဖုန်းနဲ့ချိတ်ဆက်နေနိုင်ပြီပဲဖြစ်ပါတယ်။ဒါဟာတင့်ကိုစိုင်ပေါင်းများစွာမှာဖုန်းတစ်လုံးနဲ့ဝယ်ယူနိုင်ဖို့အကူအညီပေးပါလိမ့်မယ်။နံပါတ် 10 လက်ထဲမှာအမြဲရှိနေမဲ့ scanner တဲ့ smartphone ဟာဘယ်တက်ပုံတမမဟုတ်ဘယ်စာရွက်စာတမ်းကိုမဆိုစကန်ဖတ်နိုင်တာကိုရောသိပါသလားဒီကောင်းကျိုးကိုအပြည့်အဝအသုံးချဖို့အတွက်အဲ့ဒီ application ကို download လုပ်ထားဖို့တော့လိုအပ်ပါလိမ့်မယ်ဒီ application ကတင့်ရဲ့စာရွက်စာတမ်းတွေကိုစကန်ဖတ်ပြီးတင်ထားရုံနာမကောက် copy တစ်ခုပွားပြီးတော့လဲပို့ပေးထားမှာပဲဖြစ်ပါတယ်
နံပါတ်6အဆုံးမတတ်နိုင်တဲ့ရှာဖွေမှု Google Google ဆိုတဲ့ application နဲ့ဆိုရင်တော့သင်ဟာဘယ်ပစ္စည်းကိုမဆို search box မှာစာရိုက်ဆရာမလို့ပဲဓာတ်ပုံနဲ့ scan ဖတ်ပြီးတော့ရှာဖွေနိုင်မှာပါဒါဟာအိမ်သုံးပစ္စည်းအစားအစာတွေနဲ့ barcode တွေရှာဖွေတဲ့အခါမှာတကယ်ပဲသုံးဝင်လာတဲ့ software တစ်မျိုးပဲဖြစ်ပါတယ်နံပါတ်10 linking two smartphone together ဒီတစ်ခုမှာတော့ one touch ကို OTG လောက်ဆောင်မှုကြောင့်ယနေ့ခေတ်ထွက်ရှိနေတဲ့ backend smartphone ကိုမဆိုတခြား smartphone ပါဝင်အရင်ပစ္စည်းတစ်ခုခုနဲ့ချိတ်ဆက်ထားနိုင်ပါတယ်ဒီလိုချိတ်ဆက်ရမှာတော့ဖုန်းတစ်လုံးကို USB အပေါက် adapter တစ်ခုနဲ့ချိတ်ဆက်ပြီးဒုတိယဖုန်းကို micro USB ကြိုးတက်ဆင်ထားရန်လိုအပ်ပါတယ်။ဒါတွေကိုတက်ဆင်ပြီးတဲ့အခါမှာတော့ဖုန်းတွေဟာချိတ်ဆက်ထားတဲ့ cable နဲ့ adapter ကိုခွဲခြားသိမြင်ပြီးတဲ့နောက်မှာဖုန်းတစ်လုံးကိုလုံခြုံစွာဆက်သွင်းနိုင်မှာပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ smartphone နဲ့ပတ်သက်လို့သုံးစွဲသူတွေသိမ့်မသိကြသေးတဲ့အချက်အလက်အကြောင်းကိုရောင်းရိုင်းပြသမြအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပေးသက်တဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရောင်းတိုင်း page ကနေ့စဉ်နေ့တိုင်းတူတူကျဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရောင်းတိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့တော်ကျွန်တော်ရောင်းတိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။